ပြသခင်ကျေးဇူးတော်ချီးမွမ်းပါလေကျောင်းနှုတ်ကပတ်တော်အဖြစ်သူတို့ကဆင့်ကျင်ခွန်အားယူဖို့ရန်အတွက်ဓမ္မရာဇဝင်စရုဒ္ဓဆောင်အခန်းကြီး9အပိုင်ငယ်6မှ9အကြောင်းမူကားရှုရီလူတို့သည်ယထာစီသူရဲ့မြင်းစီသူရဲ့များစွာသောဘိုးချေအသံကိုကြားစေခြင်းကထာဝရဘုရားပြုတော်မူသည်ဖြင့်သူတို့ကဣဒရီလာရှင်ပြန်သည်ငါတို့ကိုတိုက်စေခြင်းကဟီတီမင်းများအေဂုတုမင်းများတို့ကိုငှားပြီဟုတယောက်ကိုတယောက်ဆိုလျက်မိုးမလင်းမီထ၍သူတို့တဲမြင်းမီအဆရှိသောတဒက်လုံးကိုစွန့်ပြစ်၍ကိုအသက်လွတ်အောင်ပြေးကြ၏ကျောင်းဒီနောက်ကဘတော်ကတော့ဣသရေလလူမျိုးတွေကရှူရီစစ်တပ်ရဲ့ဝိုင်းထားခြင်းခံရတဲ့အခါမှာအင်မတန်မှဒုက္ခရောက်တဲ့အခြေအနေဖြစ်တယ်။ဒါပေမဲ့ဖျားသခင်ကလှုပ်ဆောင်ခြင်းကြောင့်အဲ့ဒီရှူရီလူတွေရဲ့နားထဲမှာတဲ့ဣသရေလလူမျိုးတွေကဟီတီမင်းနေအေဂုတုမင်းနေကိုငှားပြီးတော့တကယ်များစွာသောဘူချေနဲ့စစ်သူရဲတွေနဲ့ခြီလာတဲ့အသံကိုကြားစီဖို့ဖျားသခင်ကသူတို့နားထဲမှာပြုတ်တဲ့အခါမှာသူတို့ကတယောက်ကိုတယောက်ဟာမဖြစ်တော့ဘူးထပြီးတော့ပြေးရမယ်ဣသရေလလူမျိုးတွေဘိုးချေတွေအားဖြင့်မြင်းစီးသူရဲ့တွေအားဖြင့်ငါတို့စီလာပြီလို့သူတို့ကပြောဆိုပြီးတဲ့ခါမှာလေသူတို့ရဲ့တဲတွေမြင်းတွေမြီးတွေရိတ်ခါတွေအားလုံးကိုအကုန်ထားခဲ့ပြီးတော့အသက်လွတ်အောင်ပြေးကြတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်တကယ်တော့ဣသရေလတိုင်းပြည်ဖြစ်တဲ့ရှမာရိမြို့ကအချိန်ကြာမြင့်စွာဝိုင်းထားခြင်းခံရတဲ့ခါမှာမြို့ထဲမှာအစာအလွန်ခေါင်းပါမှုနဲ့ရင်ဆိုင်နေရတဲ့အချိန်ဖြစ်ပါတယ်မျိုးတဲမှာစားစရာမရှိတော့ဘူးစားစရာကုန်သွားပြီဘလောက်တောင်ကြာမြင့်စွာဝိုင်းထားခြင်းခံရလဲဆိုရင်မျိုးတဲမှာအစားအစာလုံးဝပြတ်တောက်သွားတယ်ဘလောက်ထိအခြေအနေဆိုးလဲဆိုရင်ကိုယ့်ရဲ့သားသမီးကိုပင်ပြန်ပြီးတော့တတ်စားရတဲ့အဆင့်ထိရောက်သွားတယ်စဉ်းစားကြည့်ပါဘယ်မိဘကကိုယ့်သားသမီးကိုပြန်တတ်စားနိုင်ပါလဲဒါပေမဲ့ကဘာမီးလောင်သားတောင်ချနေဆိုတဲ့သဘောအတိုင်းပါပဲအခြေအနေကမျိုးတဲမှာအရန်ဆိုးသွားပြီဒီနေ့မှာသူ့ရဲ့သားသမီးကိုပြုတ်စားတယ်နောက်တစ်နေ့မှာကို့သားသမီးကိုပြန်ပြုတ်စားဖို့အခြေအနေဖြစ်တယ်သူ့ရတွင်ကို့သားသမီးကိုပြန်ပြုတ်စားမယ့်အခြေအနေကြတော့မိခင်တယောက်ကသူ့သားသမီးကိုမပေးနိုင်တဲ့ခါမှာအဲ့ဒီကိစ္စကရှင်မင်းစီကိုရောက်လာတယ်ရှင်မင်းကဒီအခြေအနေကိုဘလို့မှမထိန်သိမ်းနိုင်တော့မြို့ထဲမှာတော်တော်လေးကိုခက်ခဲနေပြီပရောဖက်ကြီးအီလီရှဲစီကိုလူကိုဆေးလုပ်ပြီးတော့တွားခိုင်းပါတယ်ပရောဖက်ကြီးအီလီရှဲကတလောက်ဆိုးတဲ့အခြေအနေထဲမှာမယုံနိုင်စရာဖျားစကားကိုဖော်ပြခဲ့ပါတယ်။အဲ့ဒါကတော့မနှက်ဖြန်နေအခုချိန်မှာရှမာရိမြို့တကားဘဝမှာဂျုံမုံညက်တစ်စိတ်ကိုငွေတစ်ချက်၊မူရောဆန်တစ်ခွဲကိုတစ်ချက်နဲ့အဲ့ဒီရှမာရိမြို့တကားဘဝမှာရောင်းလိုက်မယ်လို့အီလီရှဲကြီးကဖော်ပြပါတယ်။အဲ့ဒီပရောဖက်ကြီးအီလီရှဲပြောတဲ့စကားကိုရှင်မင်းမှီခြင်းကိုခံရတဲ့အမတ်ကမယုံဘူးလို့တမန်ကျမ်းစာမှာတွေ့ရပါတယ်။တံပလုံးမမဖြစ်နိုင်ဘူးအချင်းလေးကိုကြည့်ပါအောင်တိုင်းပြည်မှာမြို့ထဲမှာဘာစားစရာမှမရှိတော့ဘူးဒီလိုခက်ခဲတဲ့အချင်းလေးမှာဘာမှမရှိတဲ့အချင်းလေးမှာမြို့တကားဝမှာမနှက်ဖြန်ကြရင်စားစရာတွေပေါများပြီးတော့ဈေးနှုန်းတသက်တသာနဲ့ရောင်းချမယ်ဆိုတာကဘလုံးမမဖြစ်နိုင်တဲ့အချင်းလေးပဲအေးဖယားသခင်ကဟိုးကောင်းငင်ကနေဂျုံစပားတွေမုံညက်တွေပြစ်ချရင်တော့ဖြစ်ကောင်းဖြစ်နိုင်ပါလိမ့်မယ်ဆိုပြီးတော့လှောင်ပြောင်ပြီးတော့မယုံကြည်စွာနဲ့ပြောဆိုခဲ့ပါတယ်။အဲ့ဒီခါမှာဘရော့ဖက်ကြီးအီလီရှဲကပြောလဲဆိုရင်တော့ကောင်းပြီ။မင်းကဖျားသခင်နှုတ်ကပတ်တော်စကားကိုမယုံတဲ့အတွက်ကြောင့်မြင်တော့မြင်ရမယ်တဲ့။ဒါပေမဲ့မင်းမစားရဘူးလို့ဖော်ပြခဲ့ပါတယ်။ရှင်မင်းမိချင်းကိုခံရတဲ့အမတ်ကမယုံခဲ့ပါဘူး။တို့ရတွင်အီလီရှဲပြောတဲ့အတိုင်းတကယ်ဖြစ်လာပါတယ်။အဖြစ်ပြက်ကဘလို့လဲဆိုရင်တော့မြို့တကားဝမှာတောင်းစားနေတဲ့လူလူလေးယောက်ရှိပါတယ်။အဲ့ဒီလူလူလေးယောက်ကအချင်းချင်းပြောဆိုကြတယ်ငါတို့သေတဲ့တိတိုင်အောင်ဒီမှာပဲထိုင်နေတော့မှာလားငါတို့ကဘယ်သူမှစားစရာလဲလာမကျွေးတော့ဘူးသူတို့ကိုကျွေးဖို့နေနေသက်သာမြို့ထဲမှာရှိတဲ့လူတွေတောင်မှအစာဟာရခေါင်းမနေပြီသူတို့ဘလောက်ပဲဒီမှာထိုင်ပြီးတော့တောင်းစားနေပါစေဘလို့မှစားစရာရမှာမဟုတ်ဘူးဒါကြောင့်မို့သူတို့လေးယောက်ကအဆုံးပြေချက်ချတယ်ဒီမှာထိုင်နေလဲသေရမယ်အတူတူရှူရီတက်ထဲကိုစားစရာသွားတောင်းမယ်သူတို့ကငါတို့ကိုတန့်ရင်လဲသေဖို့ပဲရှိတယ်သူတို့ကအသက်ရှင်စေပြီးတော့ငါတို့ကိုစားစရာပေးမယ်ဆိုရင်လည်းအသက်ရှင်ရတာပေါ့လို့တိုင်ပင်ပြီးတဲ့ခါမှာမိုးမလင်းမီထပြီးတော့အဲ့ဒီရှူရီတက်ရှိရာကိုသူတို့ကသွားခဲ့ပါတယ်။အံဩစရာကောင်းတာကသူတို့ရောက်တဲ့အချိန်မှာတပ်ဦးကိုရောက်တဲ့အချိန်မှာအဲ့ဒီတက်ထဲမှာဘယ်သူမှမရှိတော့ဘူး။အားလုံးပြေးကြပြီ။
တို့ရတွင်အဲ့ဒီရှူရီတက်ရဲ့ရိတ်ခါတွေတဲတွေမြင်းတွေရွှေငွေတစားတွေအဝတ်တွေအားလုံးကကြံခဲ့တယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်ဒီလူနူလေးယောက်ရဲ့ခြေတံကိုဖျားသခင်ကများစွာသောစစ်သူရဲ့ဘိုးချီတို့ရဲ့အတန်ဖြစ်ပြောင်းခဲ့လေတလားလို့တော့ထင်ရပါတယ်တခါတည်းရန်ဖျားလုတဲ့အရာတွေကတိတ်အံ့ဩစရာကောင်းပါတယ်အခက်ခဲတစ်ခုကနေလွတ်မြောက်ဖို့ရန်အတွက်ပြဿနာတစ်ခုရဲ့အဖြေကရန်သူစီမှာတွားရှိနေတယ်ဒါကဘယ်သူမှစဉ်းစားမိမယ်အရာမဟုတ်ပါဘူးတလောက်ငတ်မို့ခေါင်းမနေတဲ့ရှမာရီမျိုးကရန်သူတတ်ရင်သေဖို့ထိုင်ဆောင်နေရတဲ့အခြေအနေဖြစ်နေပြီတို့ရတွင်ရန်သူစီကနေလွတ်မြောက်စရာလမ်းကိုဖျားကပြင်ဆင်ပေးခဲ့တယ်ရန်သူစီကနေစားစရာတွေကိုရခဲ့တယ်ရန်သူစီကနေပြီးတော့အသက်ရှင်ခြင်းအခွင့်လွတ်မြောက်ခြင်းအခွင့်ကိုရရှိခဲ့ပါတယ်ဒါကသိအံ့ဩစရာကောင်းတဲ့အရာဖြစ်ပါတယ်ရန်သူအားဖြင့်ကောင်းကြီးမင်္ဂလာကိုဘုရားသခင်ကပြင်ဆင်ပေးခဲ့ပါတယ်။ပရောဖက်ကြီးအေလိရှေပြောတဲ့အတိုင်းနတ်ပြန်နေမှာမြို့တကားဝမှာဂျုံမုံညက်တစိုက်ကိုငွေတစ်ချက်၊မူရောဆန်တစ်ခွဲကိုငွေတစ်ချက်နဲ့ရောင်းချခဲ့ပါတယ်။ရှင်မင်းမိချင်းကိုခံရတဲ့အမတ်ကမြို့တကားဝမှာတကားဆောင်တဲ့အချိန်မှာပဲလူတွေကထွက်ဝင်တဲ့အခါမှာသူ့ကိုတတ်နှဲမိပြီးတော့အသက်သေဆုံးသွားတယ်လို့တမန်ကျမ်းစာမှာတွေ့ရပါတယ်။သူကမြင်တော့မြင်လိုက်ရတယ်။ဒါပေမဲ့ဘုရားသခင်ပေးတဲ့ကောင်းကြီးမင်္ဂလာအကျိုးကိုတော့မခံစားလိုက်ရဘူး။ဒါကြောင့်မိုးချစ်တော်ညော်စီတိုင်းခက်ခဲတဲ့အချိန်မှာယုံကြည်ခြင်းနဲ့ဖယားစကားကိုနားထောင်ပြီးတော့အသက်ရှင်ဖို့ပဲဖြစ်ပါတယ်။ပရောဖက်ရှီအေလိရှေပြောတဲ့ဖယားစကားကအချိန်တန်တဲ့အခါမှာပြည့်စုံလာပါတယ်။ဒါကြောင့်မို့အခုလိုခက်ခဲတဲ့အချိန်ကာလမှာဖယားစကားကိုယုံကြည်ပြီးတော့အသက်ရှင်ဖို့ပဲဖြစ်တယ်။ဖယားစကားကအချိန်နည်းနဲ့မဆိုင်ပါဘူး။အချိန်တွေကစိုးဝါနေပါလေ။ဒါပေမဲ့ဖယားစကားကကောင်းလာမယ်လို့ပြောပါတယ်။အချိန်တွေကမရတော့ဘူးစားစရာမရှိတော့ဘူးဖျားစကားကမနဲ့ပြန်မှာစားစရာရောက်လာမယ်လို့ဖော်ပြပါတယ်အချိန်တွေကိုယုံပါလားဖျားစကားကိုယုံပါလားဖျားစကားကိုယုံပြီးတော့အသက်ရှင်ရင်တော့ကျွန်တော်တို့တို့ကတော့မြင်္ဂလာပဲဖြစ်တယ်ဣသရေလလူမျိုးတွေကိုတတ်ဖို့ဝိုင်းထားတဲ့ရှမာရိမြို့ကြီးကိုဝိုင်းထားတဲ့ရှူရီတက်တဲ့အဖြစ်မဲ့ဖျားသခင်ကပြန်ပြီးတော့ကယ်တင်ခဲ့ပါတယ်ရန်သူကြောင့်ကောင်းကြီးပြန်လဲခံစားရပါတယ်အကြောင်းမို့ချစ်တော်ညော်စီတိုင်းဘဝမှာကြက်တဲတဲ့ခါမှာခက်ခဲတဲ့ခါမှာစိတ်တမကြပါနဲ့စိတ်မပြတ်သွားပါနဲ့ဖရာသခင်ကအရာခက်သိန်းကိုတတ်နိုင်တဲ့ဖရာရှင်ဖြစ်တယ်။ရန်သူအဖင်ကျွန်တော်တို့ကိုကောင်းကြီးပြန်လဲခံစားစေဖို့မဆနိုင်တဲ့ဖရာရှင်ဖြစ်တယ်။ဒါကြောင့်မို့ခက်ခဲကြက်တဲတဲ့အချိန်ကာလ၌ပင်ဖရာသခင်ကိုယုံကြည်ပြီးတော့နှုတ်ကပတ်တော်စကားကိုယုံကြည်လဲအသက်ရှင်နိုင်သောသူများဖြစ်စေဖို့ဝင့်ကားပါလေ။အားလုံးပေါ်မှာဖရာရှင်ကောင်းကြီးပေးပါစေ။